မတတမမီလေးထည့်ယူရှင်ကြည့်ပြီလားအဲမရှိတော့တော့ပါဘူးဟိုမရှိတော့ဘူးပြောမလို့ဆိုကိုယ်လည်းသမီးတယောက်သားတယောက်လည်းရပြီပေါ့နော်ဟိုအဓိကကလေခလေးအမဖိတ်ကြည့်ရတာလည်းမကြောက်ဘူးခလေးမွေးရတာလည်းမကြောက်ဘူးအမတို့အဲ့ထိုင်အကုန်လုံးက easy ပဲဒါပေမဲ့အဲ့ခလေးထွက်လာပြီးတော့မှဒီခလေးအပေါ်မှာပူရတဲ့အပူကလေဘာပူလည်းမှမတူဘူးအာခလေးနေမကောင်းဖြစ်လို့ရှိရင်လည်းဘလို့နေရာမှမသိဘူးကိုယ်ပဲဖြစ်လိုက်ချင်တာတဲ့မလားအဲ့ဒါလေအဲ့ဆိုဒီသားသမီးရဲ့အပူကပေါ့နော်တော်တော်လေးကိုဟိုဟာပေါ့ဟိုစိတ်ထဲမှာအရင်အဲ့လိုတခြားဟာဆိုစိတ်ကိုထားတတ်တယ်ခလေးနဲ့ပတ်သက်လို့ရှိရင်အမစိတ်သိမ့်မထားတတ်သေးဘူးစိုးရိမ်လွန်တတ်တာပေါ့နော်အဲ့တော့အဲ့ဒါလေးရှိနေတော့တော်ပြီတော့နှစ်ယောက်ပြီးပြီပြီးသွားရင်တစ်ထပ်မယူတော့အသက်လည်းကြီးပြီမယူတော့ဟုတ်ဒီမြန်မာ celebrity ကနေပြီးတော့အာဟိုမင်္ဂလာပါလို့ပြောချင်ပါတယ်နောက်ပြီးတော့ဒီဟိုပါဗောနော်အမတို့ဟိုဒီကနေပြီးတော့ပုံလေးတက်တယ်အင်တာဗျူးလေးတွေတက်တဲ့အပေါ်မှာဟိုကြည့်ပြီးတော့ဝေဖန်ပေးတယ်အာနောက်ပြီးတော့ comment လေးရေးပြီးတဲ့ပုံမှာလည်းကျေးဇူးအများကြီးတင်ပါတယ်အဲနောက်ပြီးတော့ဗာပြောရကောင်းလဲအပိနေပြည်သက်ကြီးကိုကျေးဇူးအများကြီးအများကြီးရင်းနေရနေဖက်လိုက်လေလေကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်